မြတ်ဗုဒ္ဓကိုယ်တိုင်တက်ရောက်သည့်ရှင်သာရိပုတ္တရာဤတရားပွဲအကြောင်းတရားဒေသနာတော်အတန်ရသလောက်တော့ဟောပြီမနော်အတန်ကတိတ်မထွက်လို့မြတ်စွာဘုရားကသာဝတိပြုစေတော်ကြောင်းမှာတရင်သုံးတယ်ရှင်သာရိပုတ္တရာမထေရကသာဝတိမြို့ရဲ့အရှိဘက်မှာရှိတဲ့ဝိသခာရဲ့မိဂရမတုပါဒတာဆိုတဲ့ပုပ္ပယုံကြောင်းမှာတရင်သုံးကြတယ်မြတ်စွာဘုရားကသာဝတိမြို့ရဲ့တောင်ဘက်စေတော်ကြောင်းမှာတရင်သုံးတာရှင်သာရိပုတ္တရာကမြို့ရဲ့အရှိဘက်ပုပ္ပယုတ်ကြောင့်တော့မှတရင်သုံးတယ်အဲ့ဒီအချိန်မှာရှင်သာရိပုတ္တရာကယံပရိသတ်ကိုဟောတဲ့တရားပွဲတစ်ပွဲဆင်ကျင်ပါတယ်အဲ့ဒီတရားပွဲကပရိသတ်မြောက်များစွာလူတုပရိသတ်ကတော့ကျန်တော်တွေပဲရှိတယ်သိပ်မများဘူးသို့တော့စัจ java လာကရှောက်ရှိလာကြတဲ့နတ်မြတ်ပရိသတ်ကအလွန်များတယ်မဟာသမယသုတ်တံဟောတော့ကပရိသတ်တွေများတယ်လို့ရှင်သာရိပုတ္တရာရဲ့တရားပွဲကိုပရိသတ်တွေအများပြားရောက်ရှိလာကြတယ်သို့တော့လူသားတွေမဟုတ်ဘူးနတ်တွေပြမတွေပဲဖြစ်တယ်ပေါ့နော်အဲ့ဒီသုတ်ရဲ့နာမည်ကသမစိတ်တသုတ်လို့ခေါ်တယ်သမစိတ်တဆိုတာငြိမ်သက်ငြိမ်ချမ်းတဲ့စိတ်ရှိသူလောကကြီးမှာငြိမ်ချမ်းပြီးတော့ငြိမ်သက်တဲ့စိတ်ရှိဖို့လိုအပ်တယ်ပေါ့စိတ်ဓာတ်ကမငြိမ်ချမ်းမှုဆိုလို့ရှိရင်လည်းငြိမ်သက်မှုမရှိဘူးအဲ့တော့ဒီသုတ်တံမှာမြတ်စွာဘုရားကိုယ်တိုင်ကလည်းပဲတရားပွဲကိုကြွရောက်လာခဲ့တယ်ကြွရောက်လာပြီးတော့မြတ်စွာဘုရားကရှင်သာရိပုတ္တရာကိုတိုက်တွန်းစကားပြောပြီးတော့ဖြစ်ဆွဲဟောကြားထားတယ်ထူးခြားတဲ့တရားပွဲလို့ဆိုရမှာဖြစ်တယ်နတ်မြတ်ပရိသတ်ဟာသိင်္ချီတန်းချီကရေချီပြီးတော့စัจ java လာကနေလာကြတဲ့နတ်တွေမြမတွေဟာနေရမဆန့်တော့ဘယ်လိုနေကြတော့ဆိုလို့ရှိရင်အဖျားလေးလောက်ထိုးလာတဲ့နေရဆိုလိုတာကအဖျားလေးလောက်ရှိတဲ့နေရအမှန်တမ်းကျင်းတဲ့နေရတဲ့မှာသူတို့ခန္ဓာကိုယ်အသေးလေးတွေဖန်ဆင်းပြီးတော့အဲ့လိုနေရကြတယ်ဘာလို့လဲဆိုနေရကမဆန့်ဘူးစัจ java လာကြီးတစ်ခုလုံးတရားနာပရိသတ်ကပြန်ပြည့်နေတယ်ပေါ့ဒါကြောင့်မို့ပြောမယ်ဆိုရင်တွင်ပေါက်စားလေပွဲစိတ်တွင်နေတော့သေးလေအောင်နော်ဒီရကွက်ကွက်ကလေးတွေမှာနတ်မြတ်တွေဟာသိန်းချီတန်းချီပြီးတော့နေရာယူကြတယ်အဲ့လောက်ထိအောင်ပြည့်တဲ့များတယ်လို့ပြောတယ်အဲ့ဒီသုတ်တံသမစိတ်တသုတ်တံလို့လည်းခေါ်တယ်ရှင်သာရိပုတ္တရာဟောတာကတော့ပုပ္ပယုတ်ကျောင်းမှာရှိတဲ့ယဟန်တွေကိုဟောတာမြတ်စွာဘုရားကရှင်တော်တွေကိုရှင်သာရိပုတ္တရာကိုပုပ္ပယုတ်ကျောင်းတော်လွှတ်လိုက်ပြီးတော့ကဲယဟန်တွေအလုံးသာရိပုတ္တရာနဲ့လိုက်သွားကြဆိုတော့အဲ့ဒီညအလုံးရှင်သာရိပုတ္တရာနောက်ကလိုက်သွားကြတယ်မြတ်စွာဘုရားစေတော်ကျောင်းမှာတပါးရဲကြိုက်တယ်နော်တပါးရဲကြောင်းရှင်သာရိပုတ္တရာတရားပွဲစားလိုက်တာနဲ့တပြိုင်တည်းအစင်းစိတရင်ရပြီးတော့နတ်တွေဆိုတာကားနဲ့လာကြမှာမလို့တာနော်နတ်တွေမှာလာဖို့လမ်းမှာလည်းပဲခိတ်ဆောင်တာမရှိဘူးလေခိတ်ကပိတ်ထားတာလည်းမရှိဘူး traffic light မိမစိမ့်နေလို့မလာရဘူးဆိုတာလည်းမရှိဘူးရောက်ချင်းချက်ချင်းရောက်လာကြတယ်
စိတ်ထဲကရောက်ချင်တာနဲ့စိတ်တကမ္မနာလို့ခေါ်တာနဲ့တရားပွဲသွားလိုက်အောင်မဆိုချက်ချင်းရောက်လာအဲ့ဒီလိုစัจ java လာပေါင်းမြောက်များစွာကနတ်တိပြမတွေကတဆင့်ပြောသွားတဲ့တရင်စကားနဲ့ချက်ချင်းကြီးရောက်လာကြတယ်ရောက်လာလို့နေရမဆက်တဲ့အတွက်ကြောင့်ပွဲစိတ်တွင်းနဲ့ကျင်းနဲ့နေရာလေးအဖျားဆိုတာကြည့်လေအဖျားလေးနဲ့ထောက်လိုက်တဲ့နေရာလေးကဘယ်လောက်ရှိသေးသေးလေးရဲ့အဲ့ဒီအဖျားလေးလောက်ထောက်လိုက်တဲ့နေရာမှာနတ်တိပြမတွေဟာ10ရောက်အယောက်20ရောက်40ရောက်50စုပြီးနေကြတာနေရာမရှိတော့လို့သူတို့ရဲ့ခန္ဓာကိုယ်အသေးလေးတွေဖတ်ပြပြီးတော့နေကြတယ်အဲ့လိုနေတဲ့အခါမှာကျင့်ကြသလားအခုဆိုပရိသတ်တွေများလူပြေပါကြကျင့်ကြတယ်လေပူတဲ့အိုက်တဲ့ဒေသဆိုပူဆိုးတာပေါ့နော်ကျင့်ကြတယ်အဲ့ဒီနတ်တွေကြတော့ခဏလို့အဖျားလေးလောက်ထောက်လို့ပြလို့ရတဲ့နေရာကျဉ်းချင်းလေးမှာ10ရောက်20 30 40 50 60ဆိုလို့စုပြီးနေထိုင်ကြတာကျဉ်းချင်းကြမဖြစ်ဘူးတဲ့သူတို့ချောင်းချောင်းချီကြည့်ပဲအဲ့လိုတယောက်ပိဋကကများတယ်လို့ဆိုတယ်ဒါကထက်ကတာကမှတ်ချက်ပေးထားတာဒီသုတ်တန်တော့ပိဋကများတာမရှိသလောက်ပဲရှင်သာရိပုတ္တရာဟောတဲ့မဲ့ပိဋကနတ်ပိဋကပြမပိဋကအများဆုံးတက်ရောက်တဲ့သုတ်တန်ပဲအဲ့တော့အဲ့လိုနတ်တွေဟာဘာဖြစ်လို့ကျဉ်းကျဉ်းလေးမှာအများကြီးခုလိုနေနိုင်ကြသလဲဆိုသူတို့မှစိတ်ဓာတ်တွေကငြိမ်သက်တယ်ငြိမ်ချမ်းတယ်နော်တယောက်တယောက်ဟိုတုံးဒီတုံးမရှိဘူးနော်တယောက်နဲ့တယောက်ထိခိုက်တာမရှိဘူးစိတ်ဓာတ်ကငြိမ်သက်ကြတယ်ငြိမ်သက်တဲ့အကျင့်သီလရှိကြတယ်ငြိမ်သက်တဲ့အတွက်ကြောင့်အေးချမ်းတယ်ငြိမ်ချမ်းတယ်သမစိတ်ဓာတ်ဆိုတဲ့အဓိပ္ပာယ်ကသမဆိုတာငြိမ်ချမ်းတယ်ငြိမ်သက်တယ်ဆိုတဲ့အဓိပ္ပာယ်ရတယ်ငြိမ်ချမ်းမှငြိမ်သက်တယ်မငြိမ်ချမ်းမှုဆိုရင်စုပူတယ်နော်လူတယောက်တည်းမှလည်းပဲလောဘဖြစ်နေမငြိမ်ချမ်းဘူးမငြိမ်ချမ်းရင်လည်းဒုက္ခနာကိုစုပူနေမှာပဲစိတ်ဓာတ်တွေကမငြိမ်ချမ်းဘူးတယောက်တည်းမှလည်းပဲစိတ်ဓာတ်ကမငြိမ်ချမ်းမှုဆိုရင်မငြိမ်သက်ဘူးရောက်ရခတ်နေမှာပဲဒေါသဖြစ်နေတဲ့လူတယောက်ကိုကြည့်ပြီးငြိမ်နေတာမှမဟုတ်တာလောဘဖြစ်နေရင်လည်းမငြိမ်ဘူးဒေါသဖြစ်နေရင်လည်းမငြိမ်ဘူးအဲ့ဒီရောက်လာတဲ့ပိဋကတ်တွေနတ်ပြမပရိသတ်တွေအဲ့လိုမရှိဘူးစိတ်ဓာတ်ကငြိမ်သက်နေတယ်ငြိမ်သက်တဲ့အတွက်ကြောင့်ငြိမ်ချမ်းတယ်တယောက်နဲ့တယောက်ဟိုတုံးဒီတုံးဒီလိုမရှိဘူးတူနဲ့တူလည်းထိကြိုက်တာမရှိဘူးအဲ့လိုထူးထူးခြားခြားရောက်ရှိလာတဲ့ပိဋကတ်တွေကြားထဲမှာရှင်သာရိပုတ္တရာကဒီသုတ်တန်လေးကိုဟောတာသုတ်တန်ကအကျယ်ကြီးမဟုတ်ကျဉ်းကျဉ်းလေးပဲနော်သုတ်တန်ရဲ့အခြေခံလေးကိုနားလည်အောင်အရင်ပြောပြပြီးတော့မှမြတ်စွာဘုရားကိုယ်တိုင်ကြွရောက်ပြီးတော့ဆုံးမတဲ့စကားလေးနဲ့ဒီကုံချုပ်ထားတယ်ဒီသုတ်တန်ကဥဒ္ဒမမှတ်သားစရာကောင်းတယ်ပေါ့လိုက်နာကျင့်သုံးစရာကောင်းတယ်ရှင်သာရိပုတ္တရာကတရားဝဲစလိုက်တာနဲ့ပုဂ္ဂိုလ်တို့ခွဲခြားပြီးတော့ဟောပြတယ်တူကဣသတ္တသံယောဇနာဣသတ္တမှာသံယောဇဉ်ရှိတဲ့ပုဂ္ဂိုလ်အတူနောက်တူကဗဟိတသံယောဇနာဗဟိတမှာသံယောဇဉ်ရှိတဲ့ပုဂ္ဂိုလ်တူဣသတ္တဗဟိတအဲ့တော့အဲ့လောက်နဲ့အဓိပ္ပာယ်မပေါ်သေးဘူးဣသတ္တဆိုတာကာမဘုံကိုပြောတာလူတွေကကာမဘုံကိုကိုယ်ဘုံလို့သတ်မှတ်တယ်မြန်မာလူမျိုးတွေကမြန်မာပြည်ကိုကိုယ်ပြည်မန္တလေးသူမန္တလေးသားတွေကမန္တလေးဟာတို့မျိုးလို့သတ်မှတ်ကြတယ်မဟုတ်လားကိုယ်ဟာလို့သတ်မှတ်တာဣသတ္တနော်ကိုယ်နဲ့ဆိုင်တာကိုယ်နေရာကိုယ်အိမ်ကိုယ်မျိုးကိုယ်ဒေသကာမဘုံတစ်ခုလုံးကိုထိုးဘဝထိုးဘုံ
ပါဠိလိုကြတော့အစ္ဆဒခေါ်တယ်အစ္ဆဒဆိုတာကာမဘုံကိုပြောတာကာမဘုံဆိုတာသူတိဘုံဆိုရင်လူဘုံနဲ့နတ်ဘုံပေါ့နော်နတ်ပြည်6ထပ်နဲ့လူပြည်အဲ့ဒါကာမဘုံအပေဘုံတွေကိုထားလိုက်သူတိဘုံ9ဘုံနဲ့မှာလူပြည်နဲ့နတ်ပြည်6ထပ်သူတိ9ဘုံကာမသူတိ9ဘုံအဲ့ဒီကာမဘုံကိုအစ္ဆဒလို့ခေါ်တယ်တတဝအလုံးကငါတို့ရဲ့ဘုံငါတို့ရဲ့ဘဝငါတို့နေထိုင်ရဌာနလို့ဆွဲလန်းကြတယ်လူဆိုတာဘာဖြစ်လို့ဆွဲလန်းတာတော့ဆိုလို့ရှိရင်ဒီဘဝမှာကျင့်ငြိမ်ထထဖြစ်လိုက်နားလိုက်သိလိုက်တဲ့ဒီတည်းမှာပဲပြန်လှည့်ဖြစ်နေကြတယ်နော်မန္တလေးနေတဲ့လူတွေကလည်းမန္တလေးမှာမွေးကြမန္တလေးမှာနောက်ဆုံးဟိုသွားနောက်တစ်ခါမန္တလေးပြန်မွေးတာဖြစ်နိုင်တယ်အဲ့လိုမင်းတို့မင်းကြီးတောင်ဒီထက်ပါရပါနေမှာပြောလို့မရဘူးဘာဖြစ်လို့လဲဆိုဒီတိုက်ကြီးကမင်းတို့မင်းကြီးနဲ့စင်မီမရှင်မီပြာကြီးတို့ဆောက်သွားတာကိုသူကသူမင်းတို့လို့တော့မှတ်မိချင်မှမှတ်မိတာဘာဖြစ်လို့လဲဆိုဘဝတစ်ခုအဆုံးသတ်သွားတာလိုက်ကမေကြီးကကြာဟိုဘက်ကိုမြင်နိုင်မှုမရှိတော့ဘဝတစ်ခုမှာလိုက်ကချလိုက်တယ်အဲ့ဒါကိုဘဝပဋိစ္စတကပဋိစ္စတိကမောဟလို့ခေါ်တယ်ဘဝတစ်ခုနဲ့တစ်ခုပြန်ပြီးတော့မသိလောက်အောင်လိုက်ကမေကြီးနဲ့ကာပေးလိုက်တယ်ကာပေးလိုက်တော့ဟိုဘဝကိုမမြင်ရတော့မောင်းသွားတယ်ဟိုဘက်ဘဝကိုမမြင်ရဘူးမောင်းသွားတယ်ဘယ်ဘဝလာတယ်ဆိုလည်းမသိဘူးမောင်းသွားတယ်အဲ့ကြောင့်မလို့ဘဝကိုမှတ်မိတဲ့ပုဂ္ဂိုလ်ဆိုတာနေငယ်ပဲရှိတယ်အဲ့တော့လောကမှာလူတိုင်းဟာကိုယ်စာတိကိုယ်ဒေတာကိုမွေးဖွာတဲ့အရာကိုယ့်ရဲ့စာတိချက်မြုပ်ကိုနေထိုင်ရာပုံဘဝအပေါ်မှာတန်ရောစဉ်ဖြစ်ကြတယ်ဒါကြောင့်မို့လို့ရှင်သာရိပုတ္တရာကရှင်အနိကိုဟောတဲ့အခါမှာငါရှင်တို့အစ္ဆဒကိုဘုံကိုဌာနလို့ခေါ်ရမယ်ကာမဘုံမှာတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ကတစ်မျိုးတဲ့ကိုဘုံကိုဌာနမဟုတ်ဘူးကိုနဲ့အလံဝေးတဲ့ကောင်းကင်ဘုံလို့ပြောရမယ်ဗြဟ္မဘုံရူပဗြဟ္မဘုံအရူပဗြဟ္မဘုံဗြဟ္မဘုံလို့ပဲပြောပါစို့အဲ့ဒီဗြဟ္မဘုံကိုတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်တစ်ခုပဲတန်ရောစဉ်ရှိတယ်လို့ဆိုရတဲ့အရာအနတ်တစ်ခုမှမပါဘူးဒီထဲမှာနော်ယန္နာဖြစ်တဲ့လူမပါဘူးဒီထဲမှာယန္နာဖြစ်သွားရင်တော့တန်ရောစဉ်မရှိတော့ဆိုလိုတာကပုထုဇဉ်နဲ့သိက္ခာပုဂ္ဂိုလ်ဆိုတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်တွေကပုထုဇဉ်နဲ့သိက္ခာအဲ့တော့တန်ရောစဉ်လို့ဆိုတာအများသိတဲ့အတိုင်းပဲဒီနေရာမှာတန်ရောစဉ်ဆိုတာဘာလို့ဖြစ်ခြင်းနဲ့စန္ဒရာကနေခြင်းနဲ့နေရာစန္ဒရာကဆိုဖြစ်ခြင်းနဲ့ပြောတယ်မန္တေသူမန္တေသားတွေအမန္တေကိုပြောတယ်ဟောနေခြင်းညတယ်ရန်ကုန်သူရန်ကုန်သားတွေကရန်ကုန်မှာနေခြင်းညတယ်ဗမာနိုင်ငံသူနိုင်ငံသားတွေကဗမာပြည်မှာပြောတယ်နေခြင်းညတယ်ကိုယ်နေတာကိုကိုနေခြင်းတာအဲ့ဒါကိုယ်နေတာကိုကိုနေခြင်းတဲ့ပုဂ္ဂိုလ်တွေကိုအစ္ဆဒတန်ရောဇနာလို့ခေါ်တာနော်ကိုယ်နေတာကိုကိုပြောတဲ့ပုဂ္ဂိုလ်တွေကတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်တူအဲ့လိုမဟုတ်ပဲနဲ့ကိုယ်နေတာမှာမနေတော့ပဲနဲ့အပိတိုင်ပြောင်းသွားတဲ့ပုဂ္ဂိုလ်လည်းရှိတယ်ရူပအရူပဆိုတဲ့ဗြဟ္မပုဂ္ဂိုလ်ကိုယ်တဲ့ဇာတိတေတာကိုကြောခိုင်းပြီးတော့ဗြဟ္မဘုံလို့ဆိုတဲ့ဘုံဘဝပေါ်မှာတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်တစ်မျိုးအဲ့ဒီပုဂ္ဂိုလ်နှမျိုးရှင်သာရိပုတ္တရာခွဲဟောတာပဲအဲ့တော့ဒီပုဂ္ဂိုလ်နှမျိုးရဲ့အလုံးသဘောဘဝတန်တရားကျင့်လေပုံလေးကိုအတူတူလေးပြောတာနော်အတူတူလေးကိုပြောတာယဟန်တွေကိုအစ္ဆဒတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်သို့မဟုတ်ကာမဘုံပေါ်မှာတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ကတူဗဟိတဆိုတဲ့အပြင်လောကကိုတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ကတူသို့မဟုတ်ဗြဟ္မဘုံကိုတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ကတူလို့အဲ့လိုနှုတ်ခွဲလိုက်တယ်
အဲ့တော့တန်ရောစဉ်ဆိုတဲ့နေရာမှာဒီနေရာမှာဒီကာမဘုံမှာတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ဆိုဣဇဒတန်ရောစဉ်တနည်းအားဖြင့်ခေါ်ရင်ဩရံပါကိယတန်ရောစဉ်လို့ခေါ်တယ်ကာမဘုံမှာတွေ့တာမှုရှိတဲ့ပုဂ္ဂိုလ်ကိုဒေတာပေါ်မှာတွေ့တာမှုရှိတဲ့တန်ရောစဉ်ဆိုတာ၅မျိုးရှိတယ်ကာမဘုံကိုတွေ့တာတဲ့တန်ရောစဉ်၅မျိုးရှိတယ်အဲ့ဒါလေးကိုအရင်မှတ်လိုက်လို့ရှိရင်သဘောပေါက်တယ်နော်တစ်ခုကသက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိဆိုတာသက္ကာယဆိုတာခန္ဓာ၅ပါးကိုပြောတာရုပ်ဝေဒနာတင်ညာသင်္ခါရဝိညာဏလို့ဆိုတဲ့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးဆိုတဲ့အရှိတရားပေါ်မှာလွယ်မှားတဲ့အသိဖြစ်နေတယ်လွယ်မှားတဲ့အသိဆိုတာဘာလို့ဆိုရင်ခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့သိတာကအမှန်သိသို့တော့အဲ့ဒီပေါ်မှာငါနဲ့ငါဟာလို့ထင်လိုက်တာကလွယ်မှားတဲ့အသိဖြစ်သွားတယ်တော့အဲ့ဒါမပြောက်လို့ရှိရင်တော့အရောပြန်ရှိနေမှာပဲတကယ်တော့စဉ်းစားကြည့်လိုက်လို့ရှိရင်အတ္တအတ္တနိယအဟံမမငါဆိုတာမဟုတ်ဘူးငါဆိုတာလည်းမဟုတ်ဘူးသဘာဝတရားတသက်များသာဖြစ်တယ်လို့သိအောင်ကြိုးစားမယ်အဲ့ဒါမှဒိဋ္ဌိဝိတ္တုလို့ခေါ်တယ်နော်တရဝဆိုတဲ့အမြင်ကိုမြင်နေသမျှကာလပတ်လုံးတွေ့တာမှုတွေဖြစ်နေမှာပဲတရဝဆိုတဲ့အမြင်ကိုဖြောက်ရခုဆိုတော့တမန်အပြည့်ပြောရင်ခဏညတရားလာတယ်တရားနာသူကဘသူလဲတရားလာတာဘသူလဲလို့ဆိုလို့ရှိရင်တော့လူတွေကလူတွေပဲပြောကြမှာနော်အမျိုးသားတွေမျိုးသမီးတွေငါလာတရားနာတယ်လို့ပြောအဲ့ဒီတရားလာနာသူတဲ့ပုဂ္ဂိုလ်ဟာတယောက်တည်းလားသိချစဉ်းစားကြည့်လိုက်တရားနာဖို့ရတရားသွားနာမယ်ဆိုတဲ့စိတ်ကပထမဖြစ်တယ်အဲ့ဒါကလည်းအကြောင်းကြောင့်ဖြစ်ပေါ်လာတဲ့စိတ်ဓာတ်ဖြစ်တယ်ကိုယ်လည်းမဟုတ်ဘူးသူဖြစ်လာတယ်ကိုယ်လုံနိုင်တာမဟုတ်ဘူးတရားသွားနာအောင်မဆိုတဲ့စိတ်ဆန္ဒပထမဖြစ်တယ်အဲ့ဒီဖြစ်လာတဲ့စိတ်ကနေပြီးတော့ထုတ်လုပ်လိုက်တဲ့ nervous system လို့ခေါ်တဲ့ခန္ဓာကိုယ်ရဲ့လှုပ်ရှားမှုကြွက်သားတွေကိုယ်မှုရာတွေရုပ်တရားတွေကလှုပ်ရှားပြီးတော့တည်ရောက်လာတယ်အဲ့တော့အကြမ်းပြောမယ်ဆိုရင်နာကျင်တဲ့စိတ်ရဲ့ထို့နာကျင်တဲ့စိတ်ကြောင့်မို့လို့ဖြစ်ပေါ်လာတဲ့သွာလာလှုပ်ရှားတဲ့ကာယဝိညာဉ်ဥဆောင်တဲ့ယုတ်တရားအဲ့ဒီနှစ်ခုနဲ့တည်ရောက်လာတာဖြစ်တယ်အဲ့တော့ဘသူကိုတတ္တဝါလို့ခေါ်မလဲနာကျင်တဲ့စိတ်ကိုခေါ်မှလားနာကျင်တဲ့စိတ်ကြောင့်ဖြစ်လာတာကိုခေါ်တာလားဘသူကခေါ်ကြမရှိဘူးသိကြစဉ်းစားကြည့်နာကျင်တဲ့စိတ်ကလည်းသူ့ဟာသူဖြစ်တာမဟုတ်ဘူးတရားဝဲရှိတယ်ဆိုတဲ့အသိကြောင့်ဖြစ်တာနော်အဲ့တော့တရားဝဲရှိတယ်ဆိုတဲ့အသိမရှိတဲ့ပုဂ္ဂိုလ်ကလာမလားမလာဘူးတရားနာခြင်းနဲ့ဆိုတဲ့ဆန္ဒဖြစ်တာလည်းအကြောင်းရှိတယ်အဲ့ဒီအကြောင်းကြောင့်ဖြစ်လာတာသူကသူစွမ်းဆောင်တာမရှိဘူးနာခြင်းနဲ့စိတ်ကြောင့်ရုပ်တွေကလှုပ်ရှားပြီးတော့ဒီကိုရောက်လာတာဖြစ်တယ်အဲ့တော့ပေါင်းလိုက်ရုပ်နဲ့နှစ်ခုပဲရှိတယ်အဲ့ဒါကိုတရားလာနာတာငါနာတယ်လို့ပြောလို့ရှိရင်အမှန်တရားမဖြစ်တော့စဉ်းစားကြည့်လေကားနဲ့လာတယ်ကားလာတယ်ဆိုတာထီးရောက်အောင်ကားကြီးရွေးရှားလာတာဘာကြောင့်ရွေးရှားလဲသိကြကြည့်လိုက်နော်ကားကတက်ဆင်ထားတဲ့ကားဘော်တွေရှိတယ်ဘိန်းရှိတယ်အင်ဂျင်ရှိတယ်ဘက်ထရီရှိတယ်နော်အကုန်လုံးပြည့်စုံတတ်ထားတယ်ဓာတ်ဆီထည့်ထားတယ်ပြီးတော့မောင်းတဲ့ပုဂ္ဂိုလ်ရှိတယ်အကြမ်းမြင့်တွက်ကြည့်လိုက်ကားဘော်တွေကတစ်ခုအင်ဂျင်ကတစ်ခုဘိန်းကတစ်ခုဘက်ထရီကတစ်ခုကားမောင်းသူကတစ်ခုအနည်းဆုံး၅ခုအဲ့ဒီထဲကဓာတ်ဆီမရှိဘူးဆိုလဲလာလို့မရဘူးကားပိတ်မောင်းနေလည်းမရောက်ဘူးဒီကိုမောင်းသူမရှိရင်လည်းကားရွေးမှာမဟုတ်ဘူးအဲ့တော့အကြောင်းပေါင်းများစွာစုလိုက်မှဒီကားရွေးရှာမှုဖြစ်တယ်
အဲ့ဒါလိုပဲဒါလေးနဲ့စဉ်းစားရမှာနော်စဉ်းစားလိုက်တဲ့အခါမှာဒုရတိတရားပွဲရောက်လာတဲ့ဆိုတာနာကျင်တဲ့ဆန္ဒထိုနာကျင်တဲ့ဆန္ဒရဲ့လှုံ့ဆော်မှုကြောင့်ရုပ်တရားတွေရဲ့လှုပ်ရှားမှုနဲ့ဒီကိုရောက်လာတာဖြစ်တယ်ကားဟာလည်းထို့တူပဲအလုံးပေါင်းလိုက်တဲ့အခါကျတော့မှရွေ့ရှားလာတာဖြစ်တယ်ပေါ့အဲ့တော့ကားထဲမှာရွေ့အောင်လုပ်တာဘယ်သူတုံးလို့မေးကြည့်ပါလားနော်ဒရိုင်ဘာကရွေ့အောင်လုပ်တယ်လို့ပြောရင်စီမရှိပဲနဲ့သူရွေ့အောင်လုပ်လို့ရအောင်ဘေးမရှိပဲနဲ့သူရွေ့အောင်လုပ်လို့ရအောင်အင်ဂျင်မရှိပဲနဲ့လည်းလုပ်မရဘူးဘက်ထရီမရှိပဲနဲ့လုပ်မရဘူးအလုံးတက်ဆင်ထားတဲ့ပြည့်စုံမရှိဘူးဆိုရင်သူဘာမှလုပ်လို့မရဘူးဆက်တောင်နှုတ်လို့ရမှာမဟုတ်ဘူးဟုတ်တယ်မလားအဲ့တော့အဲ့ဒီလိုအကြောင်းပေါင်းများစွာကဖန်တီးလိုက်လို့ဖြစ်လာတဲ့ရလဒ်တစ်ခုကိုငါဟာလို့သတ်မှတ်လို့လည်းမရဘူးငါလို့သတ်မှတ်လို့လည်းမရဘူးအနည်းဆုံးတတ္တဝါဆိုတာမဟုတ်ဘူးအကြောင်းနဲ့အကျိုးနှစ်ခုသာရှိတယ်တော့အဲ့ဒီအတွေ့ကအချင်းချင်းထပ်ထပ်တွေးမှရတယ်နော်တာမန်တွေးရုံနဲ့မရဘူးနောက်တစ်ခေတ်ကြလို့ရှိရင်AI နိပညာဆိုတာပေါ်လာခုတော့စပြီ artificial intelligence စက်ရုပ်တွေကနေလူတို့သိနေတဲ့အသည့်နော်စက်ရုပ်တွေကလူတို့သိနေတဲ့အသည့်မျိုးအဲ့ဒီတော့စက်ရုပ်ဟာလူလားလို့ဆိုရင်လူမဟုတ်ဘူးအဲ့ဒီတိုင်းပဲဘုန်းကြီးတို့တွေဟာဒီအသည့်တွေရှိနေတာတော့မဟုတ်ဘူးလို့တွေးလို့ရတယ်အကြောင်းနဲ့အကျိုးပေါင်းစပ်လိုက်လို့ဖြစ်လာတဲ့ရလဒ်တစ်ခုများသာဖြစ်တယ်အကြောင်းမရှိရင်မဖြစ်ဘူးကဲလူလည်းရှိတယ်ကျမ်းမာရေးလည်းကောင်းတယ်တရားနာခြင်းနဲ့စိတ်မရှိရင်ရောက်မလားရောက်ဘူးနော်ဒီစိတ်တစ်ခုဟာလည်းအကြောင်းတစ်ခုပဲဒါဖြင့်တရားနာခြင်းနဲ့တော့စိတ်တော့ရှိတယ်လူက paralyze ဖြစ်နေတယ်လေးဖြတ်ထားတယ်လာလို့ရမဘူးသွားကြလာကြစီးကြကားရင်မရှိဘူးဆိုလည်းလာလို့မရအဲ့တော့ကြည့်လိုက်မဲ့ဆိုလို့ရှိရင်အကြောင်းပေါ်မှာမိတဲ့အကျိုးတရားရဲ့ဖြစ်မှုသာရှိတယ်အဲ့ဒီလိုခန္ဓာ၅ပါးဟာခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးဆိုတာ physical body ရူပခန္ဓာအဲ့ဒီထဲမှာစိတ်ရခံစားချက်မှုဝေဒနာမှတ်သားမှုတင်ညာလှုပ်ဆော်ကြစီမှုသင်္ခါရအသိစိတ်ဝိညာဏအဲ့ဒါတွေပေါင်းလိုက်တာအဲ့ဒါတွေပေါင်းစပ်လာလို့လှုပ်ရှားလာတာဖြစ်တယ်တရဝဆိုတာမဟုတ်ဘူးငါလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးအကြောင်းကြောင့်ဖြစ်တာအကြောင်းမရှိဘဲနဲ့တခုမှမဖြစ်ဘူးလို့မြင်ရမှာဖြစ်တယ်အဲ့ဒါလို့မမြင်မဲ့နဲ့ခန္ဓာ၅ပါးကိုငါလှုပ်တာငါတရားနာတာဆိုတဲ့အတွေ့တွေ့လိုက်ရင်တက္ကရာဒိဋ္ဌိလို့ခေါ်တယ်တော့ပေါ့တယ်နော်တက္ကရာဒိဋ္ဌိဆိုတာတဘာဝအတိုင်းရှိနေတဲ့ယုတ်ဒီနတ်တွေကိုငါလို့ထင်တာငါဟာလို့ထင်တာအဲ့ဒါတက္ကရာဒိဋ္ဌိလို့ခေါ်တယ်အဲ့ဒါကမှားနေတဲ့အမြင်တစ်ခုပဲရိုဘတ်ဆိုတဲ့စက်ရုပ်ကြီးကိုလူလို့ထင်နေတာမွေးတရံလှုပ်ထားတာကိုမွေးစစ်လို့ထင်ပြီးတော့ကြောက်နေတယ်လို့ပဲနော်အဲ့ဒါလို့ဖြစ်နေတာဆီလီကွန်ရုပ်ကိုလူအစ်စ်ထင်ပြီးတော့တန်ရောစင်ဖြစ်နေတဲ့လူလိုပဲဖြစ်မယ်တကယ်အဲ့တော့လူမဟုတ်ဘူးလူမဟုတ်ပဲနဲ့လှုပ်ပေးနေတာတွေခုခေတ်ကပြောကြတယ်အများရှိတယ်လေးစိတ်တဲ့သွားလိုက်လို့ရှိရင်ကိုယ်နာနာရောက်တကားဖွင့်ပေးတယ်မဟုတ်လားဘယ်သူကဖွင့်ပေးလဲလူမရှိဘူးနော်တကားဖွင့်ပေးတယ်လူမရှိဘူးကိုယ်အပေါက်နာရောက်တာနဲ့တကားပွင့်သွားတယ်လူတွေကတော့ပြောတော့စဉ်းစားတတ်ထားတယ်မီးလိုက်ပဲထွန်းပေးတယ်လူရောက်သွားရင်မီးရလင်းဘယ်လဲဒီအဲ့လူမဟုတ်ဘူးအဲ့တိုင်းပဲဘုန်းကြီးတို့တွေကိုလူသက်ရှိတဲ့ဝါတွေကိုကြည့်လိုက်ရင်အဲ့တိုင်းပဲလို့သတ်မှတ်တာအဲ့ဒီမှာငါဆိုတာလည်းမရှိဘူးငါဆိုတာလည်းမရှိဘူးဆိုတာအဲ့ဒါကိုပြောတယ်အဲ့ဒီလိုရှိတယ်လို့ထင်နေတဲ့မှားယွင်းနေတဲ့အမြင်ကိုတက္ကာယဒိဋ္ဌိလို့ခေါ်တယ်နော်တက္ကာယဒိဋ္ဌိဆိုတာတစ်ခုရပြီနော်တက္ကာယဒိဋ္ဌိသီလပဒပရမတ္တဆိုတာမှားယွင်းတဲ့အလေးထားတစ်ခုလေ့ကျင့်ပြီးတော့တန်တရားကလွတ်နိုင်တယ်လို့ယူဆတာဥပမာပဲ
ခွေးဘဝရောက်မဲ့အကုသိုလ်တွေကိုခုကလေးကခွေးလို့နေလိုက်လို့ရှိရင်လွတ်သွားတယ်လို့ယူဆတယ်နွားဖြစ်မဲ့အကုသိုလ်တွေကိုခုဘဝကလေးကနွားလို့နေလိုက်မဲ့ဆိုရင်လွတ်တယ်လို့ယူဆတယ်သီလပတ္တပရမတ္တသီလဆိုတာအလေးအကျင့်အဲ့ဒီအလေးအကျင့်ကိုဝတ္တဆိုတာခံယူဆောက်တည်ပြီးတော့ကျင့်သုံးတာလွယ်မာတဲ့အကျင့်အဲ့ဒီအကျင့်ဖြင့်တန်တရားကလွတ်တယ်လို့ယုံကြည်တဲ့မှာရွေးတဲ့အမြင်ကိုသီလဝတ္တပရမတ္တလို့ခေါ်တယ်သီလဝတ္တသီလကနွားရဲ့အမှုအကျင့်ခွေးရဲ့အမှုအကျင့်အဲ့တော့နွားကဘလို့အမှုကျင့်ရှိတာနွားဆိုတာလေးဘက်ထောက်သွားတယ်မျက်စားလို့ရှိရင်လက်နဲ့ယူစားတာမဟုတ်ကောင်းကြီးငုတ်ပြီးတော့ပါးစပ်နဲ့ကိုက်စားတယ်နော်လူတွေနဲ့မတူတဲ့နွားရဲ့အမှုရာတွေများရှိအဲ့ဒီအမှုရာအတိုင်းလိုက်ပြီးတော့ကျင့်တာဒီလိုကျင့်လို့ရှိရင်နွားဘဝရောက်မဲ့အကုသိုလ်တွေကုန်တယ်ဆိုတဲ့ယူဆချက်နဲ့ကျင့်ခွေးကဘလို့နေလဲခွေးဆိုတဲ့အကောင်လည်းလေးပဲထောက်သွားတာအစားစားရင်လည်းပါးစပ်နဲ့ကိုက်ရက်စားတာမြေကြီးပေါ်မှာထားတာအစားတယ်နော်အဲ့တိုင်းပေါ့အဲ့လို့ရှိရင်လည်းခွေးခွေးလေးအိတ်တတ်တယ်လမ်းဘေးမှာအဲ့ဒီအမှုကျင့်တွေကိုတန်တရားကလွတ်ကြောင်းဆိုပြီးလိုက်နာကျင့်တာကိုသီလပတ္တပရမတ္တလို့ခေါ်တယ်အဲ့ဒီအယူဆရှိနေသမျှကာလပတ်တုံးတန်တရားကမလွတ်ဘူးတဲ့ဒါအစ္ဆဒတန်ရောစဉ်နဲ့ပဲပါတဲ့တန်ရောစဉ်၅ပါးကိုပြောတာနောက်တစ်ခုဝိသိကိစ္စဝိသိကိစ္စဆိုတာဖယားတရားတန်ခါကိုကျင့်ရမယ်ကျင့်တရားနဲ့ပတ်သက်ပြီးတော့ဟုတ်ပါမလားဖယားရှိတယ်ဆိုတာရောတကယ်ဟုတ်ကဲ့လားဖယားဟောတဲ့တရားဆိုတာရောတကယ်ဟုတ်ကဲ့လားစသဖြင့်တန်တရားဝင်ပြီးတော့ခြိတုံချတုံဖြစ်နေတာဝိသိကိစ္စအဲ့ဒါနဲ့တန်ရောစဉ်တစ်ခုပဲအဲ့တော့ထပ်ပြောမယ်ဆိုရင်တက္ကရာဒိဋ္ဌိကတန်ရောစဉ်တစ်ခုသီလဝတ္တပရမတ္တကတန်ရောစဉ်တစ်ခုဝိသိကိစ္စကတန်ရောစဉ်တစ်ခုအဲ့ဒီတန်ရောစဉ်၃ခုအဲ့ဒီတန်ရောစဉ်၃ခုယင်းနဲ့မှရှိနေသမျှကာလပတ်လုံးနော်သူကကောင်းကင်ဘုံကိုတက်မဲ့ဆိုလို့ရှိရင်ကောင်းကင်ဘုံတက်သွားလို့ရှိရင်သူကတားမြစ်တယ်မသွားနဲ့နော်မသွားနဲ့ကိစ္ဆန္တံဒီဝရန္တိဣဇဒတန်ရောစဉ်ဖြစ်ဖို့လူဘုံကလွယ်ပြီးဘယ်မှမသွားချင်ဘူးဆိုတဲ့စိတ်ပေါ်နေတာသူတို့ကတားတာကိစ္ဆန္တံသွားမဲ့လို့ရှိရင်လေနိဝရန္တိသူတို့ကတားမြစ်လိုက်တာမသွားတော့ဘူးကိုယ်ဘုံတော့ကောင်းတယ်မထင်ဘူးကတံပတိအာနန္တိအေးကိုလူယုံပြီးတော့ထွက်သွားလို့ကောင်းကင်ဘုံရောက်သွားတယ်ပြမဘုံရောက်သွားရင်လည်းပြန်လာခဲ့ဆိုခေါ်တယ်မန္တလေးသားကမန္တလေးပြန်ခြေချတယ်နော်အကောင်းဆုံးနေရာရွေးလိုက်ရင်ကိုမန္တလေးပဲအကောင်းဆုံးထင်တာမြန်မာလူမျိုးကလည်းကိုမြန်မာပြည်အကောင်းဆုံးလို့ပဲထင်တာအဲ့ဒါဒီတန်ရောစင်တွေကပြန်ပြီးတော့ကိုပြန်ဆွဲယူတာအဲ့တော့အခုမှတ်ထားဖို့ရတက္ကရာဒိဋ္ဌိကတန်ရောစင်တစ်ခုနော်သီလဝတ္တပရမတ္တကတန်ရောစင်တစ်ခုဝိသိကိစ္စကတန်ရောစင်တစ်ခုအဲ့ဒီတန်ရောစင်ဒီတခြားထွက်သွားမယ်ဆိုရင်တားမြစ်တယ်မသွားနဲ့ရောက်သွားပြန်ရင်လည်းပြန်ခေါ်တယ်အဲ့ဒါကြောင့်မလို့ဥပမာပေးထားတာရှိတယ်လူတယောက်ဟာကောင်းကင်ဘုံတက်မယ်ဆိုရင်ခြေတော်မှာခြိထားတာကြိုး၅ချောင်းရှိတယ်အပေါ်တက်ရင်ဆွဲချတယ်ကြိုး၅ချောင်းခေါင်းမှာခြိထားတာကြိုး၅ချောင်းခြေတော်မှာခြိထားတာကြိုး၅ချောင်းအဲ့ဒါကိုတန်ရောစဉ်10မျိုးလို့ခေါ်တာနော်အခုဟာကိုဣဇဒတန်ရောစဉ်ဆိုတာအခုပြောတာ၃ခုပြောပြီးသွားပြီနော်နောက်တစ်ခုကြံသေးတယ်နောက်တစ်ခုကပါကာမိသန္တာကာမဆိုတာလူချင်းစရာနှစ်သက်စရာအာယုန်တွေကိုကာမလို့ခေါ်တယ်ကဲလိုက်ကြည့်လိုက်လေလူတွေကဘာတွေလူချင်းနေကြတော့ဘယ်မှာပြောနေကြတော့မျက်စိကကြည့်ပြီးတော့အစင်အာယုန်ပေါ်မှာပြောတယ်နားကနားထောင်ပြီးတော့အသံအာယုန်ပေါ်မှာပြောတယ်နှာခေါင်းနဲ့နမ်းရှူရတဲ့မွေးကြိုင်တဲ့အနံ့ပေါ်မှာပြောတယ်လျှာနဲ့အရသာခံရတဲ့အရသာပေါ်မှာပြောတယ်ဟုတ်လားဒါအချင်းချုပ်ပြောလိုက်လို့ရှိရင်မျက်စိနာနာလျှာကာယနဲ့အ
အစင်အတန်အနံ့ရတာအထီးအတွေ့ဆိုတဲ့ကာမတွေပေါ်မှာလူတွေပြောနေကြတာရှုံးမထွက်နိုင်ဘူးအဲ့ဒါပဲလောကမှာပြောစရာလို့ထင်တယ်အဲ့တော့စဉ်းစားကြည့်လိုက်လို့ရှင်အရက်တောက်တဲ့လူကဘယ်အာယုံမှာပြောတယ်လို့ထင်တာရတ္တယုံမှာပြောတာသူကအရက်ကလေးတများများနဲ့နေလေရလို့ရှင်အရက်ကအရသာမရှိဘူးလို့ပြောတယ်ကိုတော့တောက်မကြည့်ဘူးတောက်ဖူးတဲ့လူတွေတော့သိမှာအဲ့တော့အရသာမရှိပဲနဲ့ဘာလို့ဆွဲလဲနော်ဆွဲเสียတခုရှိတယ်ကိုယ်တော့စားဦးတယ်စိတ်လိုက်လည်းသိမတော့ဘူးဆွဲရတဲ့အရာတွေကိုပြောပြတာနော်အဲ့တော့ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကြိုက်လို့လုပ်ကြတာပဲလူတွေကတော့အဲ့ဒီကြိုက်တဲ့အရာတွေကိုကာမလို့ခေါ်တယ်ကိုကြိုက်လို့လုပ်တာကိုကြိုက်တာဘာတွေတော့ဆိုရင်မျက်စိနဲ့မြင်ရတဲ့လှပတဲ့အစင်အာယုနာနဲ့ကြားရတဲ့တာရတဲ့အတန်နှာခေါင်းနဲ့နှမ်းရှူရတဲ့မွေးကြိုင်တဲ့လိုက်ကြည့်ဖို့လေကဘာမှပစ္စည်းတွေထုတ်နေတာအဲ့ဒါတွေပဲထုတ်နေတာပဲလေအမွေအကြိုင်တွေထုတ်တာဆိုလည်းအများကြီးပဲပိုးဆိုးဆုံးကတော့ဘာတော့ရတ္တလျာနဲ့ထိတွေ့ရတဲ့ဟာကလူတိုင်းကအစာမစားပဲမနေနိုင်ကြအောင်စာမစားပဲမနေနိုင်တော့အပေါ်ဆုံးကထမင်းဆိုင်နေပဲကိုယ်ချက်တာလည်းမကြိုက်သေးဘူးဘယ်ဆိုင်ကအချက်ပြုတ်ကောင်းနေဘာထမင်းကကောင်းနေစဉ်းစားကြည့်ပေါ့အခုမှလေးမစပိတ်ထမင်းတော့ရှိသေးနော်တပြင်းတပင်းနေလည်းပြည့်နေပဲမျိုးစုံရှိရလေအဲ့တော့အဲ့ဒီလိုဖြစ်တာဘာကြောင့်လို့ဆိုရင်အဲ့ဒီကိုကြိုက်တဲ့ကြိုက်လို့ဖြစ်လာတယ်အဲ့တော့ကာမဆိုတာနှစ်သက်စရာစိတ်ထဲမှာခံစားစရာကိုကြိုက်တဲ့အရာအာယုံကိုကာမလို့ခေါ်တယ်အဲ့ဒီကာမပေါ်မှာစန္ဒနှစ်သက်တဲ့စန္ဒဖြစ်နေတယ်အဲ့ဒါကသာဝစဉ်တစ်ခုဖြစ်သွားတယ်ရှုံးမထွက်နိုင်ဘူးအဲ့ဒါလူတွေကမနဲ့ဆိုရင်ကော်ဖီဆိုင်သွားထိုင်ကြပြီလေရှုံးထွက်နိုင်ဘူးလေမနဲ့အဲ့ရထိုင်ရင်ကော်ဖီတောက်ရမှာတချို့အကျင့်ကလေအဲ့တော့လူတိုင်းတော့မတူတတ်ဘူးပေါ့အဲ့တော့အဲ့ဒါကိုကာမိစန္ဒလို့ခေါ်တာပြောစရာအာယုံကဒါပဲအဲ့ဒါလည်းပဲတန်ရောစဉ်တစ်ခုပဲနောက်တစ်ခုပြပါတာလူတွေဟာအလိုမကျရင်စိတ်ထဲမှာမကြေမနက်ဖြစ်ကြတယ်မကြေမနက်ဆိုတာဟာအိမ်နိုင်မှာလည်းရှိတယ်ဒေါသလို့လည်းခေါ်တယ်ပြပါတာလို့လည်းခေါ်တယ်နော်မကြေနက်ဘူးဆိုတဲ့ရှိနေတယ်အမြဲတမ်းကြေနပ်တာရှိတယ်လို့မကြေနပ်ဘူးဆိုတာရှိတယ်အလိုမကျကလေးတွေငိုတာအလိုမကျလို့ငိုတာစိတ်ကောက်တာအလိုမကျလို့တယောက်နဲ့တယောက်အပြောမတတ်ဘူးရံဖြစ်တာအလိုမကျအဲ့ဒါပြပါတာအိမ်နဲ့ရံမဖြစ်တဲ့လူရှိရလားရှိပါမဟုတ်ဘူးနော်အလိုမကျဖြစ်တာပဲအမြဲတမ်းအဲ့ဒါကိုပြပါတာလို့ခေါ်တယ်အလိုကျရင်ကာမိစန္ဒအလိုမကျရင်ပြပါတာအိမ်အောင်ပြုကြပြီးတော့မိသားစုဘဝထူထောင်ကြတယ်အစပထမတော့ကာမိစန္ဒပဲနောက်ပိုင်းကျတော့တယောက်နဲ့တယောက်လိုမကျပြပါတာပြပါတာဖြစ်တော့ပါကြတော့ကွဲကြပြန်ပြတ်ဆဲကြပြန်အဲ့ဒါပဲလေနော်အဲ့ဒါလည်းတန်ရောစင်ပဲအဲ့တော့ပေါင်းလိုက်တော့တန်ရောစင်ပဲတစ်ခုဖြစ်သွားငါအခုတက္ကာယဒိဋ္ဌိသီလဝတ္တပရမတ္တဥရှိကိစ္စကာမိစန္ဒပြပါတာအဲ့ဒီတန်ရောစင်ကိုအစ္ဆဒတန်ရောစင်လို့ခေါ်တယ်အစ္ဆဒဆိုတာကာမဘုံနဲ့ပတ်သက်တဲ့တန်ရောစင်အဲ့ဒီမှာဒီကာမိစန္ဒနဲ့ပြပါတာအလိုကြခြင်းနဲ့မကြခြင်းလောဘနဲ့ဒေါသဒီနှစ်ခုကိုမဖယ်နိုင်လို့ရှိရင်ကောင်းကင်ဘုံသွားလို့မရဘူးပြမမဖြစ်ဘူးလို့ပြောတာနော်ကောင်းကင်ဘုံမရောက်ဘူးကာမိစန္ဒရှိနေသမျှကာလပတ်လုံးကောင်းကင်ဘုံမရောက်ဘူးကောင်းကင်ဘုံရောက်အောင်သူတို့ကိုသမပတ်နဲ့သို့မဟုတ်စံတရားနဲ့သမာဓိတရားနဲ့
ဝိခပတပဟန်နဲ့တွန်းလှန်ဖယ်ရှားနိုင်လို့ရှိရင်ခိတ္တကနာတော့ရောက်မယ်ဒါပဲပြန်ဆွဲခေါ်လိုက်မယ်သူကနောက်တဲ့ပြပါဒဒေါသဖြစ်နေတဲ့ပုဂ္ဂိုလ်တယောက်ကလည်းပြမဖို့မရောက်နိုင်ဘူးအဲ့ဒါကိုတဘာဘနဲ့ပြန်ပြီးတော့ဖယ်ရှားထားနိုင်မှရောက်နိုင်တယ်အဲ့တော့ဒီတန်ရောစဉ်၅ပါးကိုအစ္ဆဒတန်ရောစဉ်လို့ခေါ်တယ်အဲ့ဒီအစ္ဆဒတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်တွေပဲပုဂ္ဂိုလ်တွေလေနံပါတ်1ပုထုဇဉ်နံပါတ်2ကသောတာပန်တဂရခနော်သောတာပန်တဂရခအဲ့ဒီပုဂ္ဂိုလ်တွေကပုထုဇဉ်တွေကတော့အပြည့်ရှိသောတာပန်ဖြစ်ရင်လည်းပဲဒီတန်ရောစဉ်ရှိနေသေးတယ်မကဲနိုင်ဘူးတဂရကံဖြစ်ရင်လည်းဒီတန်ရောစဉ်မကဲဘူးဒါကြောင့်မို့လို့အဲ့ဒီပုဂ္ဂိုလ်တွေဟာလူပြေကိုပြန်လာတာဟာဒီကာမဘုံကိုပြန်လာတာဟာအစ္ဆဒတန်ရောစဉ်ကြောင့်ပဲလို့အဲ့ဒါကိုတနည်းအားဖြင့်ပြောရင်ဩရမကိယတန်ရောစဉ်လို့ခေါ်တယ်အောက်ကိုဆွဲတဲ့တန်ရောစဉ်ခြေတော်မှာချီထားတဲ့ကြိုးကားကြောင့်လို့ပြောတယ်ကောင်းကင်ဘုံတက်သွားပြမဖြစ်ပြန်ဆွဲချမယ်နော်ပုရုဇဉ်ပုဂ္ဂိုလ်တွေကပြမဖြစ်တော့တဝင်းဝင်းဝက်ဆက်ခြင်းမှာတရှုပ်ရှုပ်ဆိုတဲ့စကားလိုပဲပြမဖြစ်တဲ့အခါဖြစ်တယ်ဝက်ဖြစ်တဲ့အခါဖြစ်တယ်ဒီလိုပြောတာနော်ပြန်လာတာပဲအဲ့ဒီပြန်လာတာဘယ်သူကြောင့်လို့ဆိုရင်ခုပြောတဲ့တန်ရောစဉ်တွေကြောင့်သူတို့ကသွားမယ်ဆိုရင်လည်းတားတယ်ရောက်သွားရင်လည်းပြန်ဆွဲခေါ်တယ်ကြိုးချီထားတာလေကြိုးချီထားတာခြေတော်မှာချီထားတဲ့ကြိုးရှိတဲ့တော့သွားလို့ရမယ်သူတို့တော့ပြန်ဆွဲချလိုက်တာပြန်ရောက်လာတာပဲကဲအဲ့ဒါဥပမာတစ်ခုအနေနဲ့ပြောမယ်ဆိုလို့ရှိရင်နော်ဝိတခာသောတာပန်အနာတပိကလည်းသောတာပန်ပဲတရားမင်းကြီးလည်းသောတာပန်နော်တရားမင်းကြီးလည်းသောတာပန်ဒီပိမိတာရမင်းကြီးရတဲ့သောတာပန်ဖြစ်တယ်ဝိတခာကြတော့သူကအစ္ဆဒတန်ရောစဉ်ရှိနေတော့လည်းပဲသူကြတော့ဘုံစဉ်စံဖြစ်ပြီးတော့အထက်ပဲသွားတော့တာအောက်ပြန်မလာတော့အဲ့တော့ဝိတခာဘယ်တော့မှပြန်လာမှာမဟုတ်ဘူးအထက်ပဲသွားတယ်ဒါပေမဲ့ဝိတခာကဘယ်ဘုံရောက်နေတော့ဆိုနိဗ္ဗာန်ရတိငါအခုပြောင်းနှစ်ပြေမှာရောက်နေအဲ့ဒီကနေပြီးတော့သူအထက်ဘက်သွားတော့မှပြန်မလာအနာရဝိတထေတို့လည်းပုံစံစားဆိုပြန်မလာတချို့သောတာပန်ကြတော့ပြန်လာတယ်တရားမင်းကြီးဆိုပြန်လာအောင်မယ်ဒီပြန်ရောက်လာအောင်မယ်ကာမဘုံပြောတာနော်ပြန်လာအောင်မယ်တဂရကံဖြစ်လို့ရှိရင်လည်းကာမဘုံတစ်ခါပြန်လာတာသေးတယ်တက္ကရာကပိဆိုတဲ့အဓိပ္ပာယ်ကတစ်ချိန်ပြန်လာတယ်လို့ဆိုတဲ့အဓိပ္ပာယ်ပဲအဲ့တော့သောတာပန်ကလည်းအစ္ဆဒတန်ရောစဉ်အကုန်မကင်းသေးဘူးကင်းတယ်လို့ကင်းပြီသောတာပန်ကြတော့တက္ကရာဒိဋ္ဌိတိလဝတ္တပရမတ္တဝိသိကိစ္စဆိုတဲ့အဲ့တန်ရောစဉ်တွေတော့ကင်းသွားပြီဒါပေမဲ့လို့ကာမိဆန္ဒနဲ့ပြပါရရှိနေသေးတယ်ဒါကြောင့်တချို့သောတာပန်ကလူပြေကိုပြန်လာမယ်ဒါအစ္ဆဒတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ဒီတိုင်းပဲပြန်ရောက်လာကြတယ်နော်နောက်တစ်ခါဒါရှင်သာရိပုတ္တရာကဒါကိုရှင်းဟောတယ်နောက်တစ်ခါပဟိတတန်ရောစဉ်ဆိုတာကောင်းကင်ဘုံဆိုတဲ့ရူပဘုံအရူပဘုံကိုပါပဲတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ကိုလေပဟိတတန်ရောစဉ်ဆိုတာဒီကိုပြန်မလာတော့ဘူးနော်အဲ့တန်ရောစဉ်နေတော့ရည်တွဲမပြောတော့သူကရူပရာဂအရူပရာဂရူပဘုံမှာတွေ့တာတဲ့တန်ရောစဉ်အရူပဘုံမှာတွေ့တာတဲ့တန်ရောစဉ်နော်ပြီးတော့မာနရဲ့ဥဒိစ္စရဲ့အဝိဇ္ဇာရဲ့အဲ့ဒီ၅ခုကဖိဒတန်ရောစဉ်လို့ခေါ်တယ်နော်အဲ့တော့ဒီမှာတော့အစ္ဆဒတန်ရောစဉ်ကိုပဲဒီကထပြောတာရှင်သာရိပုတ္တရာကအဲ့တော့ဗဟိတတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်လဲ
ခုနကဝိသခာတို့ကြတော့ဒီကိုပြန်လာမှာမဟုတ်ဘူးပြန်လာဗေဒတန်ရောစဉ်ဆိုတာရူပဘုံအရူပဘုံတစ်ဆင့်နဲ့တစ်ဆင့်မြင့်သွားတဲ့ဘုံတွေပေါ်မှာသွားတာတချို့အရိယပုဂ္ဂိုလ်တွေကဘုံစင်စားအထက်ပဲတက်သွားတယ်အောက်ပြန်မလှည့်တော့အဲ့ဒီပုဂ္ဂိုလ်မျိုးတွေကိုရည်ညွှန်းတာအဲ့ဒါဗေဒတန်ရောစဉ်ဆိုတာရူပဘုံအရူပဘုံမှာတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်လို့သူတို့ဆိုလို့လေနော်တန်ရောစဉ်ရှိတယ်အဲ့တော့သောတာပန်တဂရကံတချို့ကပြန်မလာဘူးအဲ့ဒါကတစ်ခုအဲ့ဒီသောတာပန်တဂရကံကဝိပဿနာတရားကိုဆက်အားထုတ်တယ်ဝိပဿနာတရားကိုဆက်အားထုတ်တဲ့အခါကျတော့အနာဂတ်ထိဖြစ်တယ်နော်အနာဂတ်ဥပမာဒီဝိသခါရောဆိုလို့ရှိရင်နိဗ္ဗာန်ရတ္တိပုံအဲ့ဒီကနေပြီးတော့တရားအထုတ်လိုက်လို့ရှိရင်သူကသုရဝတ္တပုံအနာဂတ်ဖြစ်ပြီးတော့သုရဝတ္တပုံရောက်သွားမယ်သုရဝတ္တပုံမှာပုံစံဆံပြီးတော့ဒီအောက်ပြန်မလာတော့ဘူးတချင်နော်ပြန်မလာဘူးဆိုတဲ့အဓိပ္ပာယ်ကအလဲမလာတာကိုပြောတာမဟုတ်ဘူးဘဝတစ်ခုထပ်ပြီးတော့လူလာဖြစ်မှာမဟုတ်ဘူးနိုင်ငံခြားရောက်ပြီးပမာပြေတော့အလဲတော့လာခြင်းလာမှာပေါ့နိုင်ငံခြားရောက်နေတဲ့ပုဂ္ဂိုလ်သို့တော့ဒီမှာ17တောင်နေဖို့မရှိတော့ဘူးအဲ့လိုပြောတာနော်အဲ့တော့ဝိသခါတို့ကအလဲတော့လာခြင်းလာမယ်ဘဝအနေနဲ့ဒီမှာပြန်ဖြစ်မှာမဟုတ်ဘူးကာမဘုံပြန်ဖြစ်မှာမဟုတ်ဘူးဒါကြောင့်မို့သူတို့ကိုဗေဒတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်လို့ပဲခေါ်လိုက်တယ်နော်ကနေခေတ်လူတွေလည်းရှိတာပဲလေကိုယ်နိုင်ငံတန်ရောစဉ်ပြတ်ပြီးတော့တစ်သက်လုံးနိုင်ငံညာနေသွားတဲ့ပုဂ္ဂိုလ်မျိုးပေါ့ပြောမယ်ဆိုရင်ဒါနားလည်အောင်ပြောပြတာပါနော်နောက်တစ်ခုကတချို့ပုဂ္ဂိုလ်တွေကြတော့သူကသမဘတ်တိရပြီးတော့ငြိမ်သက်အေးချမ်းနဲ့စာပေညင်တွေရပြီးတော့ပြမပြေထိရောက်သွားတယ်တော့ဝိသခါရောဆိုတာပြမပြေမရောက်ဘူးလေနတ်ပြေမှာပဲရှိသေးတာဟုတ်အနာရဝိတထေကြီးကတုတ်တိတနတ်ပြေမှာရှိတယ်သူတို့လည်းပြန်မလာဘူးတချို့ပုဂ္ဂိုလ်ကြတော့ဗေဒတန်အစဉ်ရှိတယ်တချို့ပုဂ္ဂိုလ်ကြတော့ပြမဖြစ်သွားတယ်ပြမဖြစ်သွားပြီးတော့သူကသောတာပန်ပြမတဂရကံပြမဖြစ်သည့်အတွက်ကြောင့်ပြန်မလာတော့ဘူးအရိယပုဂ္ဂိုလ်တွေကပြန်ပြီးတော့အနေကိုဘယ်တော့မှမစင်တော့ရှေ့ပဲသွားတော့တာအဲ့ဒီပုဂ္ဂိုလ်တွေကိုလည်းပဲဒါအနာဂံလို့ပြောတာပဲပြန်မလာတဲ့ပုဂ္ဂိုလ်ပေါ့နော်အဲ့ဒါကြောင့်မို့ဗေဒတန်ရောစဉ်နဲ့ပတ်သက်ပြီးတော့ရူပဘုံအရူပဘုံမှာတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ကိုခွဲလိုက်မယ်ဆိုလို့ရှိရင်သောတာပန်တဂရကံပြန်မလာတဲ့အနာဂံသုံးမျိုးခွဲလို့ရတယ်နော်သောတာပန်တဂရကလည်းပြန်လာတဲ့သောတာပန်တဂရကရှိတယ်ပြန်မလာတဲ့သောတာပန်တဂရကရှိတယ်အနာဂံဖြစ်တော့ဘယ်တော့မှပြန်မလာဘူးအနာဂံဆိုတာကြတော့ပြန်လာရထုံးသားမရှိတော့သူ့နာမည်ကအနာဂါမိနွန်ရိတနာဆိုဘယ်တော့မှပြန်မလာတော့နော်လူပြည်ကိုတရေတီကိုဘယ်တော့မှပြန်မလာဘူးဖျားဘူးတော့လာကြလာမှာပေါ့ဒီမှာပြန်ပြီးတော့ပရိသေမနေတော့ဘူးလို့ပြောတယ်အဲ့ဒီပုဂ္ဂိုလ်တွေကိုဗေဒတန်ရောစဉ်လို့ခေါ်တယ်ရှင်သာရိပုတ္တရာဟောတာဒီတစ်ခုပဲဟောတာနော်ပစ္စဒတံအဲ့ဒီမှာသောတာပန်ပုဂ္ဂိုလ်ရဲ့တဂရကံပုဂ္ဂိုလ်ရဲ့ဝိပဿနာအနေနဲ့သောဘဝနံယေဝနိဗ္ဗိဒာယဝိရာဂာယနိရောဓာယပฏิပတ်နောရူပဘဝအရူပဘဝပေါ်မှာညိသောကာမနံယေဝခုနပြောတဲ့နိတ္တဆရာကာမဂုဏ်အာယုန်နေနော် sensual pleasure လို့ခေါ်တယ်မျက်စိနဲ့မြင်ရတဲ့အစင်နားနဲ့နားထောင်ရတဲ့အသံနှာခေါင်းနဲ့နှမ်းရှူရတဲ့အနံ့လျှာနဲ့ရတာခံရတဲ့အရာသာခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့ဆိုတာတခြားပြောတာမဟုတ်ဘူးအခုပူးနေတယ်မဟုတ်လားပူးနေတာမကြိုက်ဘူးမဟုတ်လားဇက်တောင်လေးခတ်လိုက်တော့အေးမသွားဘူးလားအဲ့ဒါလည်းအထိတွေ့ပဲထိတွေ့ဆိုတာရှင်းနေဟုတ်လားကျမ်းကြီးကမာနေတယ်ဆိုရင်ထိုင်ရတာမာတော်ကြီးမကြိုက်ဘူးလေအီဆက်ဆက်လေးဆိုကြိုက်တယ်လေ
အဲ့ဒါကိုပြောတာအထိတွေ့ဆိုတာနော်အဲ့ဒီကစတာအဲ့တော့အဲ့ဒီပေါ်မှာတာယာတဲ့လောဘကာမဆိုတာနှစ်ခုရှိတယ်ပစ္စည်းဝတ္ထုအာယုံကိုလည်းကာမလို့ခေါ်တယ်အဲ့ဒါကိုတာယာတတ်တဲ့ခိရိတာတဏှာကိုလည်းကာမလို့ခေါ်တယ်ပယ်ရမှာကခုနနှစ်သက်စရာအာယုန်တွေကိုပယ်ရမှာမဟုတ်ဘူးနှစ်သက်စရာအာယုန်တွေပေါ်မှာတွေ့တာတဲ့ကာမိဆန္ဒတဏှာကိုပဲပယ်ရမှာနော်တဏှာကိုပဲစွန့်မှာဖြစ်တယ်အဲ့ဒီတဏှာကိုငြိမ်းအေးဖို့ငြိမ်းအေးစေဖို့အတွက်ကျင့်တယ်ဝိပဿနာတရားအထုတ်တယ်အဲ့တော့ဝိပဿနာတရားအထုတ်တယ်ဆိုဘလို့အထုတ်တာကာမဂုဏ်ရဲ့အပြစ်ကိုစဉ်းစားကြည့်ဆိုပါစို့မျက်စိနဲ့အစင်အာယုံဆုံတွေ့တယ်မျက်စိကလည်းကောင်းတယ်အစင်အာယုံကလာပြီးတော့ထင်ဟပ်တယ်ထင်ဟပ်လိုက်တဲ့အခါကျတော့မြင်သိစိတ်ဖြစ်လာတယ်မြင်သိစိတ်နဲ့အတူတကွဖတ်တာဆိုတဲ့အာယုံနဲ့ဆက်သွယ်မှုဖြစ်လာတယ်ဆက်သွယ်မှုဖြစ်လာတော့စိတ်ခံစားချက်ဖြစ်လာတယ်မြင်တဲ့အာယုံပေါ်မှာစိတ်ခံစားချက်ဆိုတာဘာလို့ကိုယ်နဲ့အစဉ်ပြေရင်ဒုက္ခကိုမြင်လိုက်ရတဲ့ဟာကအစင်မပြေတာကြီးဆိုရင်ဒုက္ခ comfortable နော်မျက်စိတွေမှာမြင်တာရှိတယ်ပေါ့လားအစင်မပြေတာမြင်တာရှိတယ်အစင်ပြေတာမြင်တာကိုကြိုက်တာမြင်တာရှိတယ်ကိုမကြိုက်တာမြင်ရတာရှိတယ်အတန်လည်းအထူးတူပဲကိုကြိုက်တဲ့အတန်ကြားရင်စိတ်ကအစင်ပြေတယ်ကိုမကြိုက်တဲ့အတန်ကြားရင်စိတ်ကဆန့်ကျင်ပဲဖြစ်တယ်အဲ့ဒါကိုလောဘဒေါသလို့ပြောတာနှာခေါင်းကအနံ့ကလည်းပုတ်စော်နံလိုက်တာမကြိုက်တာဒေါသဟာဒီနံလေးကမွေးလိုက်တာဒီပန်လေးကမွေးလိုက်တာကြိုက်တော့ပြန်လောဘဒါရှင်းရှင်းလေးပဲမြတ်စွာဘုရားဟောတာလူတွေပါအစားအသောက်ကလည်းထို့တူပဲကိုကြိုက်တဲ့အစားအစာလေးဆိုရင်လောဘမကြိုက်တဲ့အစားအစာဆိုရင်ဒေါသစัจ jena ဒေါသလို့ခေါ်တာဟိုစိတ်ဆိုးပြီးတောင်းဆဲမြောက်ဆဲပြောမှဒေါသဖြစ်တာမဟုတ်ဘူးကိုယ်စိတ်ထဲမှာဆန့်အနုရောဓဝိရောဓအနုရောဓဆိုတာဖိပါပေးတာဝိရောဓဆိုတာအကိစ္စဖြစ်တာစိတ်ထဲမှာဆန့်ကျင်မဲ့ဖြစ်တယ်နော်လောဘနဲ့ဒေါသဆိုတာပြောတာအထီးတွေ့ရလဲထို့တူပဲအယတာလဲထို့တူပဲအထီးတွေ့ရလဲထို့တူပဲလောဘဖြစ်လိုက်ဒေါသဖြစ်လိုက်အဲ့ဒီလိုဖြစ်တာကိုစဉ်းစားပြီးတော့ဝိပဿနာတရားအထုတ်တဲ့အခါမှာဘယ်လိုအထုတ်တော့အဲ့ဒါလေးကိုကျဉ်းချုပ်လေးပြောရမယ်ဆိုရင်မျက်စိကလည်းကောင်းတယ်မျက်စိပြက်နေတော့မရဘူးမျက်စိကလည်းကောင်းတယ်အစင်အာယုံကလည်းမျက်စိမှာလာထင်ဟပ်တယ်အကြောင်းတစ်ခုရှိသွားပြီနော်မျက်စိကောင်းရင်အစင်အာယုံထင်ဟပ်ခြင်းဒီနှစ်ခုပေါင်းလိုက်တာနဲ့မြင်သိစိတ်ဒီထဲမှာ attention ဆိုတာလေးပါသေးတယ်နော်တချို့သုတ္တမှာထဲဟောတယ်သုတ္တတော်တော်များများမဟောဘူးအဲ့ဒါ attention တတိထားမိတာလေးပေါ့နော်တတိထားမိကလည်းရှိရသေးတယ်အဲ့တော့မျက်စိကလည်းကောင်းတယ်အစင်အာယုံကလည်းထိုင်နေကိုယ်ကလည်းတတိပြုတ်လိုက်တယ်မြင်သိစိတ်လေးပေါ်လာတယ်မြင်သိစိတ်နဲ့အတူဖတ်တာဆိုတာပေါ်လာတယ်မြင်သိစိတ်နဲ့အတူစိတ်ခံစားချက်ဆိုတာပေါ်လာတယ်ကဲအဲ့ဒီအချက်တွေဟာမြင်သိစိတ်ကဘယ်သူကြောင့်ဖြစ်တာကံကြောင့်ဖြစ်တာကံကပေးတာအမေကပေးတာလည်းမဟုတ်ဘူးကုသကံကပေးတာကမ္မဇာယုတ်လို့ခေါ်တယ်အဲ့ဒီကမ္မဇာယုတ်မှာလာထင်တဲ့အစင်အာယုံကစတုဇာယုတ်ကံစိတ်ဥဒုအာဟာရအကြောင်း၄ပါးကြောင့်ဖြစ်တာနော်အဲ့ဒီအကြောင်း၄မျိုးကြောင့်ဖြစ်တာထင်ရှားလာအဲ့ဒီရုပ်ချင်းတိုက်လိုက်တဲ့အခါမှာအတန်ပေါ်တာစီတီးတာနဲ့တူတူပဲစီနဲ့တုံနဲ့တွေးလိုက်တဲ့အခါမှာခုနခေါင်းလုံးတန်တွေကြားလိုက်တယ်မဟုတ်လားတီးတယ်လို့နှစ်ခုပေါင်းလိုက်မှဒီအတန်ပေါ်လာအဲ့တော့မျက်စိထဲမှာဒီမြင်သိစိတ်ရှိနေလားမရှိဘူးထုပ်ထဲမှာရှိလားအဆင်အာယုန်ထဲမှာရှိလားမရှိဘူးတိုက်လိုက်လို့ပေါ်လာတာနှစ်ခုစလုံးဟာအကြောင်းကြောင့်ဖြစ်တာမျက်စိကလည်းရုပ်တရားအဆင်အာယုံကလည်းရုပ်တရားအဲ့ဒီနှစ်ခုစုံနိုင်လို့ဖြစ်လာတယ်မြင်သိစိတ်ကြတော့နံတရားသူနဲ့အတူပါလာတဲ့ဖတ်တာထိတွေ့မှုဆိုတာနံတရားစိတ်ခံစားမှုဆိုတာနံတရားဟောကြည့်လိုက်ရင်ရုပ်နဲ့နံနှစ်မျိုးတည်းပဲအဲ့ဒီထဲမဲ့ဒီလိုအကြောင်းလေးရှိတဲ့ထဲမဲ့မျက်စိပြက်နေရင်လည်းမြင်သိစိတ်ဆိုတာမဖြစ်ဘူးမျက်စိတော့ကောင်းတဲ့အဆင်အာယုံမထင်ဘူးဆိုရင်လည်းမြင်သိစိတ်မဖြစ်ဘူး
အဲ့တော့သူဟာဆိုင်ရာအကြောင်းတစ်ခုပေါ်မှာမိပြီးတော့နေရတာသူကသူရတည်နိုင်တာမဟုတ်ဘူးရတည်နိုင်တာအဲ့ဒါလို့သိလိုက်တာနဲ့တပြိုင်နက်ဒါဝိပဿနာလမ်းကြောင်းပေါ်ရောက်သွားတယ်မျက်စိကလည်းမမြဲဘူးမြင်အဆင်အာရုံကလည်းမမြဲဘူးအဲ့ဒီမမြဲတဲ့အကြောင်းနှစ်ခုကိုဆွဲပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့မြင်သိစိတ်ဆိုတာဘယ်မှာမြဲမလဲမြတ်စွာဘုရားကဘယ်လိုဟောတော့ဆိုအနိစ္စတံပူတံကုတောနိစ္စဘောဣတတိမမြဲတဲ့မျက်စိမမြဲတဲ့အဆင်အာရုံနှစ်ခုကိုကြောင်းပြုတ်ပြီးတော့ဖြစ်ပေါ်လာရတဲ့မြင်သိစိတ်လေးကဘယ်လိုလုပ်မြဲမလဲအမေကလည်းသိတတ်တယ်အဖေကလည်းသိတတ်တယ်သိတတ်တဲ့အမေသိတတ်တဲ့အဖေနဲ့ပေါင်းစပ်ပြီးတော့မွေးလာတဲ့ကိုကဘယ်လိုလုပ်ပြီးတော့မသိပဲရှိမလဲဒီလိုဆိုလိုတာပဲဟုတ်လားအကြောင်းတရားကမမြဲဘူးဆိုရင်သူကြောင့်ဖြစ်လာတဲ့အကျိုးတရားဘယ်လိုလုပ်မြဲမလဲအကြောင်းတရားကမှဒုက္ခဆိုရင်သူကြောင့်ဖြစ်လာတဲ့ဟာဘယ်လိုလုပ်ဒုက္ခဖြစ်မလဲအကြောင်းတရားကမှအနတ္တဆိုရင်သူကြောင့်ဖြစ်လာတဲ့အကျိုးတရားဒီဘယ်လိုလုပ်အတ္တဖြစ်မလဲအဲ့ဒါလို့ဆင်ញံလိုက်လို့ရှိရင်ခုနပြောတဲ့ကာမတွေပေါ်မှာတွေ့တာမှုတွေရောကြတာအဲ့ဒီဝိပဿနာတရားကိုဟောတာအကျဉ်းလေးပဲဟောတာရဟန်းတွေကတော့နားလေတယ်လေအကျယ်ပြောစရာမလိုသူတို့ကျင့်နေတာကိုအဲ့ဒါကိုဟောတာတောကာမနံယေဝနိရောဓာယနော်နိဗ္ဗိဒာယနိရောဓာယနိဗ္ဗာနာယအဲ့ဒီကာမဆိုတဲ့လိုချင်တတ်မဲ့တဲ့ဟာတွေကိုပျောက်အောင်ခုလိုဝိပဿနာတရားအထုတ်တတ်ပါတဲ့ပฏิปันโนဟောတိအဲ့တော့ဘသူအတွက်ဟောလိုက်တာတော့ဆိုသောတာပန်သက္ကရာကနေအတွက်အနာဂတ်ဖြစ်ဖို့လမ်းကြောင်းပေးလိုက်တာအဲ့ဒီကာမအာယုန်ကိုစွန့်လွတ်နိုင်ဖို့လမ်းကြောင်းပေးတာထို့တူပဲဘဝနံယေဝနိဗ္ဗိဒာယရူပဘုံအရူပဘုံဆိုတဲ့ပြမဘုံတွေကတတန်ရှိတယ်ကဘာချီပြီးတော့အသက်ရှိတယ်ဒါပေမဲ့လို့သိဆုံးခြင်းမှာပဲဆုံးသတ်မယ်ဘဝဟာနောက်ဆုံးဆုံးသတ်မယ်အဲ့ဒါကိုသိရင်ဒီဘဝဟာလည်းပဲမြဲတာမဟုတ်သည့်အတွက်ကြောင့်မမြဲတဲ့ဘဝပေါ်မှာညှိဝေးလာအောင်ပြဿနာတရားအထုတ်ကိုပေးတာနောက်တစ်ခုကနော်ကာမတွေပေါ်မှာညှိဝေးဖို့ဘဝအပေါ်မှာညှိဝေးဖို့တွေ့တာမှုဆိုတဲ့တဏှာကုန်မှုတတ်မဲ့မှုဆိုတဲ့လောဘကုန်မှုဝိပဿနာတရားအထုတ်ပါအဲ့ဒါသောတာပန်သက္ကရာကနေကိုအနာဂတ်ဖြစ်ဖို့လမ်းညွှန်ပေးတာပဲယန္နာဖြစ်သောတာအနာဂတ်ဖြစ်သွားတဲ့ပုဂ္ဂိုလ်ကြတော့လောဘခရယလောဘကုန်မှုအတွက်ကျင့်ပါလို့ဆိုပြီးတော့အနာဂတ်အတွက်တဲ့ဝိပဿနာတရားဟောတာပဲအဲ့တော့ဒီဝိပဿနာကျင့်စဉ်ကျင့်ခြင်းအပြင်လောဘလည်းကုန်သွားမယ်ဒေါသလည်းကုန်သွားမယ်ကာမပေါ်မှာတွေ့တာမှုလည်းကုန်သွားမယ်ဘဝပေါ်မှာတွေ့တာမှုတွေလည်းကုန်သွားမယ်အဲ့ဒီလိုတွေ့တာမှုကုန်သွားတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်တော့မှပြန်လာမှာမဟုတ်ဘူးဆိုပြီးဗိဓတန်စဉ်ဆိုယဟနာဥရောမဟုတ်ဘူးဒီသုဒ္ဓမှာနော်တိခပုဂ္ဂိုလ်နဲ့ပုရုဇဉ်ပုဂ္ဂိုလ်တွေအကြောင်းဟောတာအဲ့တော့မြမတွေကလည်းအကြိုက်ပဲလေသူတို့အတွက်ဒါဝိပဿနာလမ်းကြောင်းကိုဖွင့်ပေးတာပဲအဲ့ဒီလိုရှင်သာရိပုတ္တရာကတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်နှစ်ဦးကိုအခုလိုခက်ချင်းချင်းလေးဟောလိုက်တဲ့အခါမှာတကူကြီးတဲ့နတ်ပြမာတွေကမြတ်စွာဘုရားကိုသွားပင်ညာတယ်ရှင်ဘုရားတဲ့ရှင်သာရိပုတ္တရာကနော်ခရီးချီရှိတဲ့နတ်ပြမာတွေအလယ်မှာဒီတန်စင်နှမျိုးအကြောင်းကိုရှင်းပြီးတော့ဟောနေပါတယ်မြတ်စွာဘုရားကြွားရောက်ချီးမြှောက်ပါအောင်ပေါ့ပိဋကတ်တွေကအလုံးကိုများပါတယ်တာရုဒ္ဒန်ကြီးကလည်းတကဘာလုံးဟိမ့်နေပါတယ်ရှင်ဘုရားကြွားရောက်ချီးမြှောက်ပါဆိုမြတ်စွာဘုရားလိုက်လာခဲ့တယ်နတ်တွေကလာပင်ကားနဲ့လာပင်တာမဟုတ်ဘူးတော့ကြတော့ဟိုအလိုဖြစ်နေနော်ဘုန်းကြီးတစ်ပါးကိုတကတယောက်ကရှောက်တာရှင်ဘုရားတဲ့ဆွမ်းသာကြွားကိုတပည့်တော်မတူလေးလွှတ်လိုက်ပါမယ်လို့ဆိုဘုန်းကြီးကမတူမျောနေတာကားတော့ရောက်နေမတူမလာသေးဘူးဆိုခါတယ်အဲ့ဒါမျိုးလဲလွယ်နေတတ်သေးတယ်အဲ့တော့မြတ်စွာဘုရားသွားပင်တာတော့ကားနဲ့ပင်တာမဟုတ်ဘူးမြတ်စွာဘုရားချက်ချင်းရောက်လာတာအဲ့တရားပွဲကိုရောက်လာတဲ့အခါဘုရားကြွလာပြီဆိုလိုက်တာနဲ့ပြိဿကလှုပ်သွားတယ်အဲ့ဒီမှာမြတ်စွာဘုရားက
ဒီအကြောင်းကိုပြောပြတာပရိသတ်တွေအလွန်များလို့မြတ်စွာဘုရားဒီတရားပွဲကြွရောက်ပြီးတော့ချီးမြှောက်လို့ရှိရင်ပို့ပြီးတော့အကျိုးရှိလိမ့်မယ်လို့ဖယားပင့်ဖို့စိတ်ထားတူညီတဲ့နတ်မြတ်တွေကိုတမစိတ်ဓာတ်လို့လည်းခေါ်တယ်စိတ်နှလုံးသားငြိမ်းချမ်းကြလို့လည်းတမစိတ်ဓာတ်လို့ခေါ်တယ်နော်အဲ့ဒီပုဂ္ဂိုလ်တွေကလာပင့်တော့မြတ်စွာဘုရားကိုယ်တိုင်ကြွလာတော့ပရိသတ်ကပို့ဝမ်းသာတယ်ရှင်သာရိပုတ္တရာတရားလည်းနာရတယ်ဖယားကိုယ်တိုင်လည်းကြွလာတယ်ဆိုပရိသတ်ကလုံးဝပြည့်စုံသွားအဲ့ဒီမှာမြတ်စွာဘုရားကအကျိုးအကြောင်းရှင်းပြပြီးတော့ရှင်သာရိပုတ္တရာကိုပြောတော့ခုပရိသတ်တွေတဲ့ခုနကပြောတဲ့အဖျားလေးလောက်ထောက်လောက်တဲ့နေရာလေးကွက်လက်ကလေးမှတောင်း20 30 40 50စုပြီးတော့နေကြတာချင်းချင်းကြကြလည်းမဖြစ်ဘူးတဲ့ချောင်းချောင်းချီကြီးပဲတုံးနဲ့တူလည်းတိုးခွက်ထားထိကြိုက်တာလည်းမရှိကြဘူးတဲ့ဘာကြောင့်လဲစိတ်တက်ကိုယ်အလွန်ငြိမ်ချမ်းနေတယ်ငြိမ်ချမ်းတော့ငြိမ်သက်ကြတယ်မငြိမ်ချမ်းရင်ဟိုနာရံဖြစ်ဒီနာရံဖြစ်ဟုတ်တယ်မလားတန်းစီတိုးနေလို့ရှိရင်တော့ကြတယောက်နဲ့တယောက်တိုက်ကြခိုက်ကြဟုတ်လားဒါငါနေငါမှတ်ထားတာငါမတိုးနဲ့ရံဖြစ်ကြလေစိတ်တက်ကမငြိမ်ချမ်းလို့ရှိရင်ငြိမ်သက်မှာမဟုတ်ဘူးလှုပ်နဲ့ပဲနေမှာပဲမငြိမ်ချမ်းလို့ရှိရင်ငြိမ်ချမ်းသွားပြီဆိုရင်ငြိမ်သက်သွားပြီမငြိမ်ချမ်းစေတာတွေကဘာတွေတုန်းဆိုလောဘတွေဒေါသတွေမောဟတွေမာနတွေအဲ့ဒါတွေကလောကကြီးကိုမငြိမ်ချမ်းစေတဲ့အရာတွေပဲဖြစ်တယ်အဲ့တော့မြတ်စွာဘုရားကအမတန်များတဲ့နတ်မြတ်မှာပြိတ္တထဲမှာရှင်သာရိပုတ္တရာကိုဥတည်ပြောတာသာရိပုတ္တရာတဲ့အခုဒီပရိသတ်တွေဟာအလွန်ငြိမ်ချမ်းကြတယ်ငြိမ်ချမ်းလို့အမတန်မှငြိမ်သက်ကြတယ်အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားအနေနဲ့ခိုက်လိုက်တစ်ခုပေးတယ်မင်းတို့ဒီတိုင်းဖြစ်အောင်ကျင့်ညာမဖြစ်သေးတဲ့ပုဂ္ဂိုလ်တွေဘာဖြစ်ရမလဲဆိုတတ္တမတိဟတေသာရိပုတ္တဧဝံသိခိတဗံငါပြောတဲ့အတိုင်းလိုက်နာတဲ့နဲ့ဘယ်လိုလိုက်နာမလဲဆိုရင်တန်တိန္ဒရိယပုဟိတမတန္တမတတာထို့တွေဟာမျက်စိမှလည်းပဲမငြိမ်မချမ်းနေမဖြစ်စေနဲ့နော်မျက်စိနဲ့ပတ်သက်ပြီးမငြိမ်ချမ်းမှုဆိုတာအာယုန်တွေပေါ်မှာရောက်ရက်ခတ်တာလောဘဖြစ်တာဒေါသဖြစ်တာမြင်တဲ့အာယုန်မှာလောဘဖြစ်ဒေါသဖြစ်ယံဖြစ်နော်ကြားတဲ့အတ္တပေါ်မှာလောဘဖြစ်ဒေါသဖြစ်ယံဖြစ်အနံ့ရတဲ့ပေါ်မှာဒေါသဖြစ်ဟိုအိမ်တောင်အိမ်ကတော့ဘာတော့ငရုတ်တိတွေကြော်နေတယ်ဆိုယံဖြစ်မြောက်အိမ်ကငရုတ်တိကြော်တယ်ဆိုယံဖြစ်အနံ့နဲ့ပတ်သက်ယံဖြစ်တာလေအဲ့ဒီလိုကိုမခံနိုင်တဲ့အရာလားစင်ကာပူမှာဆိုရင်ဟိုတယ်ပါဒူရင်တိတောင်စားလို့မရဘူးတလားဒူရင်တိစားရင်မောင်းထုတ်ခါတချို့တွေအဲ့ဒါလက်တွေ့မောင်းထုတ်ခါဒူရင်တိစားရင်နံ့တယ်လေဒူရင်တိစားရင်နံ့တယ်အနံ့မခံတဲ့လူကပြောတာပဲအဲ့တော့အဲ့ဒီလိုပေါ့ကာမဂုဏ်အာယုန်နဲ့ပတ်သက်ပြီးတော့မျက်စိနဲ့ပတ်သက်ပြီးတော့လေမငြိမ်ညံ့ဘူးလောဘဖြစ်တယ်ဒေါသဖြစ်တယ်နားနဲ့အတန်ကြပြီးတော့လည်းမငြိမ်မချမ်းဖြစ်တယ်နှာခေါင်းနဲ့အနံ့ရပြီးတော့လည်းမငြိမ်မချမ်းဖြစ်တယ်လျှာနဲ့အရသာခံပြီးတော့လည်းမငြိမ်မချမ်းဖြစ်တယ်အထီးတွေနဲ့ပတ်သက်ပြီးတော့လည်းမငြိမ်မချမ်းနေဖြစ်တယ်အဲ့ဒီမငြိမ်မချမ်းမဖြစ်အောင်တို့တွေဟာငြိမ်ချမ်းအောင်နေကြမယ်ငြိမ်သက်အောင်နေကြမယ်အဲ့ဒီတိုင်းဖြစ်အောင်လုပ်ပါအဆောဗျာဟောနော်မျက်စိနာနာလျာကာယနဲ့ပတ်သက်ပြီးတော့အဲ့ဒီပေါ်မှာအငြင်းခုန်ရမဖြစ်ကြနဲ့ဒေါသမဖြစ်ကြနဲ့ကိလေသာတွေမဖြစ်စေနဲ့ငြိမ်ချမ်းအောင်နေငြိမ်ချမ်းလို့ရှိရင်အတ္တမကြတော့ငြိမ်သက်တယ်ဟုတ်တယ်မလားမငြိမ်ချမ်းဘူးဆိုအတန်ကကြားနေမှာပဲထုံတိုင်းအတန်နဲ့ကြားတာငြိမ်ချမ်းတဲ့စီမှာဆိုရင်တော့ဒီအတန်မကြားရဘူးမငြိမ်ညံ့တဲ့စီဆိုအတန်ကြာမယ်ဟိုအစ္စရိသွားကြည့်လိုက်ပါအခုဝုန်းတိုင်းနဲ့ဖြစ်မငြိမ်ညံ့လို့ရှင်အဲ့ဒါမငြိမ်သက်ဘူးနော်အခုတရားဝဲဘာသာမှမကြောက်ငြိမ်ချမ်းနေတာအဲ့တော့ငြိမ်ချမ်းတော့ငြိမ်သက်တယ်မြတ်စွာဘုရားကအဲ့ဒါလေးကိုဟောလိုက်တာသာရိပုတ္တရာငါတို့ငြိမ်ချမ်းတဲ့အိမ်ကြီးရှိအောင်နေမယ်ငြိမ်ချမ်းတဲ့စိတ်ငြိမ်သက်တဲ့စိတ်ရှိအောင်တို့တွေကျင့်ကြကြမယ်အဲ့ဒါကြမှာ
ငါတို့ပြုလိုက်တဲ့ကာယကံတွေကလည်းပဲငြိမ်သက်မယ်ငြိမ်ချမ်းမယ်ဝစီကံတွေကလည်းပဲငြိမ်သက်မယ်ငြိမ်ချမ်းမယ်မနောကံတွေကလည်းငြိမ်သက်မယ်ငြိမ်ချမ်းမယ်ဟုတ်တယ်လေစိတ်ကမှမငြိမ်သက်ရင်ဆဲတာပဲမဟုတ်လားလူတွေဟာကာယကံလည်းမငြိမ်သက်ဘူးဝစီကံလည်းမငြိမ်သက်ဘူးမနောကံဆိုတော့မပြောနဲ့တော့အဲ့ဒီမငြိမ်ချမ်းရင်မငြိမ်သက်ဘူးဆိုတာကိုမြတ်စွာဘုရားကငြိမ်းချမ်းအောင်ကျင့်ကြပါလို့ဒီ message ကိုပေးတာပဲဖြစ်တယ်ဒီသုတ္တမှာဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့ရှင်သာရိပုတ္တရာရဲ့တရားပွဲကိုမြတ်စွာဘုရားကိုယ်တိုင်ကြွားရောက်ပြီးတော့ထိုးတဲ့တွေဟာမျက်စိနာနာလျာကာယဆိုတဲ့အိန္ဒြေတွေနဲ့ပတ်သက်လာပြီးတော့ငြိမ်းချမ်းအောင်ငြိမ်သက်အောင်ကျင့်ဆောင်ကြမယ်စိတ်ဓာတ်အနေနဲ့ပတ်သက်ပြီးတော့လည်းငြိမ်းချမ်းအောင်ငြိမ်သက်အောင်ကျင့်ဆောင်ကြမယ်အပြုမှုမှန်သမျှငြိမ်သက်ငြိမ်ချအောင်ငြိမ်သက်အောင်ကြိုးစားကြမယ်ဆိုပြီးတော့ကျင့်ကြံကြုတ်ကိုအထောက်ကြပါလို့မြတ်စွာဘုရားကတိုက်တွန်းပြီးတော့ဒီသုတ္တန်ကိုဆုံးသတ်ထားတာဖြစ်တယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်စွာဘုရားရဲ့အဆုံးအမသည်ငြိမ်းချမ်းခြင်းနဲ့ငြိမ်သက်ခြင်းကိုဖြစ်စေတတ်တဲ့အဆုံးအမဖြစ်လို့ထို့တဲ့တွေဟာဘုရားသားတော်သူကြီးတော်များဖြစ်တရားလျော်စွာငြိမ်းချမ်းတဲ့စိတ်နဲ့ငြိမ်သက်အောင်နေနိုင်အောင်ကျင့်ကြံကြုတ်ကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်းယနေ့ညဆင်ရင်ကျင်းပပြုလုပ်အပ်သည့်မဟာကထိန်အလှတော်အကျိုးဓမ္မသဘင်တရားဝဲနှင့်ဆက်လင်း၍လှူဒန်းမှုကိစ္စများဆောင်ရွက်ခွင့်ပြုတော်မူပါဖျားဆရာတော်ဘုရားကြီးထံအဆက်စွာလှူဒန်းနိုင်ရန်အတွက်ဆရာတော်ဘုရားကြီး၏ကပ္ပိယကာရကအဖြစ်ကိုချမ်းမြေ့အောင်မှဆောင်ရွက်ပေးပါရန်ပန်ကြားအပ်ပါတယ်ယနေ့ညတရားလူရှင်များဖြစ်ကြသည့် Mother Homemade and Construction Company Limited မိသားစုတို့မှဆရာတော်ဘုရားကြီးအားသင်္ကန်းနှင့်ဓမ္မပူဇာ300လှူဒန်းပေးရန်ဖြစ်ပါတယ်ဆက်လက်ပြီးကိုအောင်နိုင်မတ်ဖြူစင်အောင်ငါးနီပဲခွဲသက်နှင့်တတ်ထားဆံပွဲယုံမိသားစုတို့မှဓမ္မပူဇာ10သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ဆက်လက်ပြီးမိခင်ကြီးဒေါ်ချစ်ချစ်အားရည်စူး၍ဥက္ကမောင်ဝေဒေါ်မိုးဆန္နာမြကုံရောင်ထဲဆိုင်မိသားစုတို့မှဓမ္မပူဇာ10သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ဆက်လက်ပြီးကိုနေမျိုးထွန်းမ
မတ်ချမ်းချမ်းဤတာမောင်မြတ်သွေးခန့်မောင်ဝလာဖုံးပြေမိသားစုတို့မှဓမ္မပူဇာ10 သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ဆက်လက်ပြီးကွယ်လွန်သူမိခင်ကြီးဒေါ်တန်တန်ဆိုအားရည်စူး၍တမီဒေါ်လွင်လွင်စောမကျေးဇူးတော်ရှင်ဗမောက္ခချုပ်ဆရာတော်ဘုရားကြီးဤကျွန်းကနုတ်ပေါင်ဓာတ်ပုံ10 ပုံတို့အားလှူဒန်းပေးရန်ဖြစ်ပါတယ်ဆက်လက်ပြီးကိုဖြိုးနှင့်ညီမြမိသားစုတို့မှကြောက်စင်းတို့ရုပ်ဘွားတော်တဆူနှင့်တကွဖျားပလင်တို့အားလှူဒန်းပါတယ်တာဓုအနုမောဒနာခေါ်ဆိုကြပါခမညာယနေ့ညတရားနာပိဋကပေါင်းသူတော်ကောင်းတို့ဤအများပေါင်းစုလူသားသည့်ဓမ္မပူဇာတိန်110 25,650 ကျပ်တို့အားအများကိုစားမာသာ Trading Company မိသားစုများမှလှူဒန်းပေးရန်ဖြစ်ပါတယ်ကျေးဇူးရှင်ဆရာတော်ဘုရားယနေ့လူဒန်းရပါသောကောင်းမှုအဆုစုတို့အတွက်တရားအလူရှင်များနှင့်တကွတရားနာပိဋကပေါင်းသူတော်ကောင်းတို့နှင့်အတူ32 ပုံကျင်လင်ကုန်သောလူနတ်မြမဝေနေယတတ္တဝါအပေါင်းတို့အားကုသိုလ်အမြကိုယ်စီရရှိကြစေရန်အလို့ငှာရေဆက်သွန်ချဝေမျှလိုကြသည်ဖြစ်ပါ၍ရေစက်ချတရားဟောကြားချီးမြှင့်တော်မူပါယံဘုရားတပည့်တော်ခြေတော်အစုံဥခ၍ရိုသေစွာလျှောက်ထားအပ်ပါသည်ဘုရားအလုံးစုကြပါရှင်ဘုရားဘုရားတပည့်တော်တို့သည်ဓမ္မအသိဉာဏ်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေရန်ရှိတတ်ကြလျက်ဓမ္မသဘင်ရှိခြင်းပါပြုလုပ်ကြ၍အမတဒါနဓမ္မဒါနတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရုပ်တိလေးမြတ်စွာမမတာတာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တဗဝတ္ထုအဆုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဥ
ဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှုဤဖို့ပါကကိုအမိအဖအဖို့အဖွာဆွေမျိုးညာတိတို့အားကုသိုလ်အမြတ်ဝေငှပါကုန်၏သာသနာတော်ဆောင်နှင့်လောကဆောင်တတ်တို့အားကုသိုလ်အမြတ်ဝေငှပါကုန်၏31ပုံကျင့်နေကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း